ဒီနေ့ဆိုရင်ပြင်ပြစမြပြစမအကြိမ်ပေါ့เนาะ၅ကြိမ်မြောက်ဥပ္ပါကျွန်တို့အလူလေးတွေလက်ခံရရှိခဲ့ပါတယ်ဒီနေ့ ਆ နေသူနေမြတ်နေလေးတနေ့ဖြစ်သလိုဝန်သားပီပီရတဲ့နေလေးတနေ့မှာဘာကြောင့်အဲ့လိုစကားပြောရလဲတော့ဥပ္ပါကျွန်တော်ကမုန်းကြနေကြတာလေအလောက်ကလည်းရှားပါအာလောက်ကလည်းကိုဗစ်ကာလာကြီးမှာ၃လ၄လအလောက်မရှိပဲဒီလိုက်တိုင်နေရတော့အนุပြညာသမားဆိုတာလူချမ်းမမပူအကုန်လုံးပဲဒရိုက်တာတွေရောဝတ္ထုရောဇာညွန်းသမားတွေရောပြလူချူစာတွေရော နော်ခုနတဲဥဆောင်နဲ့တဲဥဆောင်မှာရှိတဲ့မင်းသားမင်းသမီးတွေရောအကုန်လုံးကအလုတ်လုပ်ချင်းကြတဲ့လူတွေကြီးပဲလေအဲ့တော့ဒီအလုတ်ကိုမလို့ရတဲ့အတွက်အနေနဲ့အများတော့လှိုင်းပုတ်ခတ်ခြင်းကိုခံရတာပေါ့ကွာအဲ့ဒီပုတ်ခတ်တဲ့လှိုင်းနေထဲမှာဥပါဂျန်တို့အောက်ခြေအလွာဖြစ်တဲ့ဇပ်ပုတ်ဆိုင်ရအလွာကိုခံရတာပေါ့အဲ့လိုခံရတဲ့အချိန်လေးမှာအခုလိုအလူရှင်းနေလှူတဲ့လှူပွဲပစ္စည်းလေးတွေကိုဟလာတန်းတန်းတနေရနေမှာဟာသူတို့ရဲ့ပံ့ပိုးမှုတွေလက်ခံရရှိတဲ့အတွက်ဒီနေ့ကဝန်သာပီတိပီရတဲ့နေ့လေးပေါ့ညီလေးဆိုရင်တော့ဗောညီလေးရယ်ဆိုရင်တော့ဗောအခုက ဟိုဘယ်လို့လဲဆိုတော့ Facebook ပေါ်မှာတွေ့ရတယ်ဒီပရမဟိုင်းတဲ့သူကဆယ်စားပိုတဲ့နှိုင်းဆိုတော့စိုးရိမ်နေမလို့ထိတ်လန့်နေမလို့ကြောက်လန့်သွားတာဘာကြောင့်လဲဆိုတော့ဟိုဒီယောဂကဆိုးကြီး ਉਹ အနောက်ထိတော်မှဆက်ဖြစ်မယ်ဆိုတော့ကိုကုတ်ကိုလည်းအံနဲ့အံဩတယ်ပြီးတော့စိတ်ထဲမှာလည်းဘာကြောင့်မှန်းဒီယောဂကြီးကကိုယ်နိုင်ငံတစ်ခုလည်းမဟုတ်ဘူးလေကဘာနဲ့ကြည့်ပြီးဖြစ်နေတယ်အဲ့တော့ဒီယောဂကြီးကတ်ကြီးကိုအမြန်ဆုံးအပြောက်ွယ်ပါစေလို့ပဲဥပစာဆုတောင်းပါတယ်ခ တူးသွားတူးလာလာကျသွားလားမဟုတ်တူးလာတူးလာတော့ကြောက်ကြရပါဘူးစိုးရင်ကစိုးရင်ခြေမကူတွာကြော်သွားပြီလေကြော်သွားတဲ့အတွက်လူတွေကအခုဆိုရင်ဟိုအပြင်ထွက်ဖို့တောင်မှတော်တော်စိုးရင်နေရဟိုအချောင်းရှိမှအပြင်ထွက်ရတယ်ဆိုမှတချို့မနဲ့မိုးလင်းတဲ့ကမိသားစုစားဖို့အတွက်ဈေးသွားရတယ်လေဈေးသွားရတယ်ဆိုတော့လူပေါင်းစုံနဲ့တွေ့ရပြီဈေးတယ်လေအဲ့ဈေးဝဲအဲ့တော့သူတို့တွေ ਨੇ တိတိဆက်ဆံနေရတဲ့အတွက်နှိမ့်နေအမြဒကြောင်းမဟုတ်ဒီကြောင်းများကူးဆက်ခံရရင်ဒီကူးဆက်မှုဝေဒနာကို ကိုရင်မဟုတ်ဘူးကို့အမီကိုရတဲ့လူပါဆက်ပြီးတော့ကုဆက်ဝမယ်ဆိုရင်အဲ့လိုပဲရကွက်ထဲမှာရှိတဲ့လူတွေဈေးတူဈေးစားနေတာဈေးဝရတဲ့လူတွေအစုံတယောက်နဲ့တယောက်လက်စင်ငါးမျိုးကူးသွားမယ်ဆိုရင်ဆိုရင်ရေမတ်မဟုတ်ဘူးညီလေးအမှနာမှကြောက်စရာကောင်းတဲ့အဆင်ကိုယောက်သွားတာပေါ့ကွာဖြစ်စေချင်တော်ဘူးကွာဥပစာကျန်းတော့ကြော်နိုင်မယ်လို့ယုံကြည်တယ်ကွာဘာကြောင့်ယုံကြည်လဲဆိုတော့ချက်မှတ်ထားတဲ့အချိန်စီမင်းနေလူလေးစားစားတလေးစားလေးလိုက်နာဖို့တော့လိုတယ်ကွာနော် သူတို့ချက်မှတ်တဲ့အချိန်တိုင်းကတလီရဲသားနဲ့လိုက်လာမယ်ဆိုရင်ဒီကတ်ကြီးကိုထပ်ပြီးကြော်လွားနိုင်မယ်လို့တွေးကြည့်ပါလေ။အဲ့လိုမလီမဲသားနဲ့ဟာဟိုပော့ပော့နေပော့ပော့ဆိုင်လေးတွေးပြီးတော့ပော့ပော့ပဲတွာလာနေကြမယ်ဆိုရင်တော့ဒါဆိုရင်စိုးရင်ရပါတယ်။ကို့အတွက်စိုးရင်ရတာတဲ့ကို့မိကိုတဲ့မိသားစုရောကို့ရဲ့အနီးနားမှာရှိတဲ့ပတ်ဝန်းကျင်မှာအမနာမစိုးရင်တင်းလာစရာကောင်းပါလေ။ဒါကြောင့်ချက်မှတ်တဲ့အချိန်ကောင်းဆိုတာလိုက်လာမယ်ဆိုရင် ဒီကကြီးကိုလဲကြော်လာနိုင်မယ်ကြော်လာနိုင်မယ်လို့ဥပစာယူကြည်ပါជីပြသွားပြီជីပြသွားပြီជីပြသွားတဲ့အခါမှာပထမဥပစာဒီဟာလေးတင်လာတဲ့အချိန်မှာဒါကိုကြည့်လိုက်တဲ့အချိန်ပထမတော့ဩကိုလူတွေပဲကိုသူငယ်ယင်းတွေပေါ့အိုင်းမင်းတို့မြို့ကြီးတို့ကိုညီတွေပေါ့ဟောနောက်ကြတော့တဖြည်းနဲ့သူ့ရဲ့ light တွေသူ့ဘုံမှာတက်လာတဲ့ဒီ message တွေဟောအကုန်လုံးဟာကြောက်ဆရာကြီးအခုဆိုရင်သူတို့ရဲ့ပုံတွေကိုတူးတူးတိုးတဲ့လူတွေပါပေါ်လာပြီ วนนาเสียอ่ะบอกกว่าวนนาล่ะบอกบางจังวนนาแหละวนนาเนี่ยไม่ลงหลัวปูกว่าติล่ะโดลูกจันนี่มาแหละสไตล์ษิเรสไตล์ษิเรใช่เหรอลูกจันมาสไตล์ษิเรหมอรู้ตันยินตาบ้องส้มมาสไตล์ษิเรตุสไตล์เนี่ยตุอกုံษิชะในลูกฤิပဲญีเลมมาเนี่ยษิเรだใบแมยายกู้ป่มผ่อไปแมลูกฤิโกดิดุขขาโกเอาน่ะอะยองซู้พี่โละมาเนี่ยติไปแมลูกฤิษิบูโลเดไอ้ขาจายเนี่ยบาเลยสรอต่อเนเตียกกาอะเนี่ยยินไม่ตุไปแมไสวานนี่ไม่กวยจาอะ စင်ဝင်နေမကွယ်ဘူးအမြင်နေဟလားမကြင်မြောင်းတော့ဘူးတောက်နေတော့နားလည်မှုတွေရှိလာတယ်ဆိုရင်ဗျမစိုးတရားနဲ့ရှိတဲ့တန်းမြည်ကြီးမှာမုံကြီးနေွယ်ပြောက်ပြီးချစ်ချင်းတွေလွှမ်းမှုလာမှာပေါ့ညီလေးရအဲ့တော့ဆူရညင့်အစ်ဘေကဥပစာနှုန်းကိုခောက်ရိုးကျိုးတဲ့လူကျမ်းနေလို့ထိနေတာဒီကနေ့တန်းမြည်တုံးကလက်ခံတယ်တန်းမြည်မှုလက်ခံရင်ခုနဟာကြော်ညာမှာဟာဝိတ်တွေတက်လာမယ်နောက်တော့ကဘယ်လိုကြည့်စားလဲရေဝန်းလိုက်ရက်ရဲလာမယ်ခုအကြောင်းဆိုးပေးမဲ့ဒိုင်တာတွေပေါ်လာမယ် အဲခါကြဉာဏ်အလုတ်အကွန့်လန်းလေးတွေတော့ပေါ်လာမယ်ပေါ်လာရင်ဝမ်းသာเสียပါဘောအဲ့တော့ဒီလူအ young ကိုတင်ပေးလိုက်တဲ့ဒီညီလေးတွေအုပ်စုကိုအញ្ញမ်းလေးစားတာပဲကွာအញ្ញမ်းလေးဝမ်းသာတယ်အញ្ញမ်းလေးလေးစားတယ်သူတို့ရဲ့စိတ်ကူးစိတ်တန်တွေကဘယ်လောက် ठी အခုじゃမထင်မဲ့လောက်အောင်အောင်မြင်သွားတယ်လीပီတီဖြစ်တာဘောကွာအခုမနေ့ဆိုရင်ပဲကိုကိုညီကိုတွေအကုန်လုံးဝမ်းသာလူတိုင်းလူတိုင်းอ่ะတိုင်နေသိကြပါလေသိကြပါလေအေးဒါအလက်ကြပါဘောကွာ တ right ိ <laughs> ု့လက်ကြရင်တော့ရောက်လာကြမှာပေါ့เนาะအလက်ကြရင်တော့သူတို့ဒါဥပစာဥပစာအားကိုကျွန်တော်ညှက်ကျင်တယ်ဆိုရင်တော့ဥပစာဝဲကမ်းပဲခြေမျိုးပဲ24နှစ်။ဒါကြောင့်လဲဆိုတော့ဒါပဲပေါ့ဒါပဲပေါ့ဟိုဥပစာတို့အသက်အရွယ်နဲ့သူเนี่ยလိုက်တဲ့ဟာလားဒီဒီခါလေးကိုညက်ကူပေါ်ပေါ်ပေးလိုက်တယ်ဆိုရင်အလောက်ကံတစ်ခုကပေါ်လာမှာပဲပေါ့အနေနဲ့အများတော့เนาะအဲ့လိုအလောက်ကံလေးပေါ်လာတဲ့ခါကျောင်းဝမ်းသာပီတိဖြစ်ရတာပေါ့ကော အမှုပညာကြီးဆိုတာနဲတာများတာလည်းမဆိုင်ဘူးအမှုပညာသမားအမှုပညာလုပ်နိုင်ရရင်ဟိုးกว่าတမင်း osaur ဝတ်လို့ပဲกว่าဒီကောင်ကတိရလားအခုချိန်များလေးဥပ္ပညာတပြားမှမပေးဘူးဒါလေးလာရိုက်ပေးဆိုတော့တွတ်ရိုက်ပေးမှာပဲဒါဆိုအမှုပညာလုပ်ချင်တယ်လေနော်အဲ့ဒီအပေါ်လေးမှာဦးချိုင်းအနေအများမို့ဒါလေးတို့ကျွန်တော်ဂလောတ်လိုက်တယ်ဆိုရင်လည်းအာလက်ခံပေးရမှာပဲဂျီနေနဲ့နဲ့ဒီလိုအချိန်ကိုင်းကြီးမှာကိုကုတ်ကိုဈေးဘယ်ငါဘယ်ဈေးပဲกว่าငါဘလောက်ပဲกว่าလို့တွားအတွက်လို့ရတာမဟုတ်ဘူးတောင်းနဲ့တယောက်กว่าညီမြချင်းဆိုတဲ့အပေါ်မှာ အပေးယူတဲ့ဘုလူတဲ့အပေးယူဆိုတာလွယ်မတဲ့အပေးယူမဟုတ်ဘူးเนาะကျွန်တော်တို့ကဒီလောက်တတ်နိုင်တယ်ကျွန်တော်တို့ဒီလောက်ပေးနိုင်တယ်ဟုတ်ပြီမင်းတို့ဒီလိုပေးနေတတ်နိုင်တဲ့ဟာဥပ္ပယံနဲ့ခြေနှမ်းနဲ့လက်ခဏနဲ့ကြွားဆိုတော့အပေးယူကိုပြောတာเนาะဒုက္ခအကြောင်းဆိုးမယ့်အပေးယူမဟုတ်ဘူးအဲ့လိုဟာလေးတို့တောင်းတရောဟာဘာမှမရှိဘူးလေစင်ပဲဝမ်းသာတယ်ပီတိဖြစ်ရတယ်ဒီဘောလေးမှာကျေးဇူးတရားတွေတင်ရတယ် အတမင်းလေး၄ဆားရတယ်။မိသားမိကိုတဲ့မိသားစုလေးတွေဝမ်းမြောက်တယ်။ရလာတဲ့အนุပညာကြီးလေးတွေနဲ့ဖွဲဝွေမြတ်တာပြီးစားလို့ရတယ်။ဒါဝမ်းသာတာပေါ့ကွာဝမ်းသာလား။ဒါလည်းဆိုနေဝမ်းသာတာပေါ့ကွာဘယ်လိုပဲဖြစ်ဖြစ်ဒါဥပစာကျန်တော့ကြိုဆိုလေးပဲ။နော်ဥပစာကျန်လည်းဟိုပထမတစ်ခေါက်တည်းကဒီအစီအစဉ်ထဲမှာပါလေတော့ကြားပါလေ။တူတူလေးပဲအချောင်းတရားပေါ့ကွယ်အချောင်းတရားလေးပေါ့။ဒါလေးတွေယူလေ။ဒါဥပစာကျန်မှမဟုတ်ပါဘူး။ဥပစာကျန်ကလူလူကျော်မှစတိုင်နေအများကြီးရှိပါလေကွာ။အချိုးမျိုးလေးပဲ။ Okay ပဲညီလေး Okay Okay ကျေနပ်ပါမယ်ညီလေးရဲ့